အားလုံးပဲမင်္ဂလာပါရှင် Master Chef မြန်မာစီစဉ်2ကပြပါဒီနေ့ foodie ပြေးချက်ပြတော့မယ့်ဟင်းမွေးလေးကတော့ရေပွဲချိုဆက်ဟင်းမွေးလေးပဲဖြစ်ပါတယ်ရှင်ဟင်းချက်နည်းနဲ့အတူရေပွဲချက်ရမယ့်ကြာချိန်ရေပွဲကိုဘလို့ပုံမနူးညံ့အောင်ပြုလုပ်ရလဲဆိုတာနဲ့ရေပွဲညှိနှံပြအောင်ဘာတွေလုပ်လို့ရလဲဆိုတာပါတက်ခါရဲပြောပြပေးထားတာမို့ဒီ vlog လေးကိုပြည့်နဲ့အတူတူဆက်ကြည့်လိုက်ကြရအောင်ပြေရီပထမအဆုံးရေပွဲကိုတန့်စင်စေးကြောပေးမယ်ရေပွဲရဲ့အကြည့်အချွဲတွေပြမှုအတွက်ဂျုံမှုန့်လေးနဲ့ဆေးပေးပါမယ်ဂျုံမှုန့်နဲ့ရေနဲ့အသုံးပြုပြီးတော့ရေပွဲကိုဆေးချလိုက်မယ်ဆိုရင်ရေပွဲကအချွဲတွေလည်းပြောင်းပြီးတော့ပုံမနူးညံ့သွားစေပါတယ်နောက်ထပ်ကတော့ရေပွဲညှိနှံနဲ့အချွဲတွေပြဖို့အတွက်ရှောက်သီးတံမြာသီးတို့နဲ့လည်းတန့်စင်ပေးလို့ရပါတယ်ကိုယ်အဆင်ပြေတဲ့နီလန်းနဲ့တန့်စင်ပေးနိုင်ပါတယ်ပြီးရင်တော့ရေပွက်စုထဲမှာစက္ကန့်20လောက်ခုနတန့်စင်ထားတဲ့ရေပွဲတွေကို blanching လုပ်ပေးလိုက်ပါမယ်စက္ကန့်20လောက်ပြုတ်ပေးလိုက်တဲ့သဘောပေါ့နော်စက္ကန့်20လောက်ထပ်တော့ပို့ပြီးတော့ကြာပြီးတော့ပြုတ်ဖို့မလိုပါဘူး။ဘာဖြစ်လို့လဲဆိုတော့ပြေရိုအထားကိုပြီးရင်ပြန်ချက်မှာမို့လို့ပါ။အခုလိုမျိုးပြုတ်လိုက်ရတဲ့ရည်ရွယ်ချက်ကလည်းဘာလဲဆိုတော့ဒီအခုလိုပြုတ်ထားတဲ့အတွက်ကြောင့်မလို့ဟင်းချက်တဲ့အချိန်မှာရေပွဲရရေတွေမထွက်တော့ဘူးပေါ့နော်အဲ့ဒါတကူမဟုတ်လို့ရှိရင်ဒီတခါတည်းတန်းချက်မယ်ဆိုလို့ရှိရင်ဟင်းချက်တဲ့အချိန်မှာရေပွဲကနေထွက်လာမယ်ရေတွေရှိတယ်အဲ့ရေတွေထွက်လာမယ်ဆိုရင်ဟင်းချက်တဲ့နေရာမှာပို့ပြီးတော့လဲကြာတယ်လို့ပြေလို့ဆက်ထားတဲ့ဟင်းချက်အနှစ်အတွက်လည်းအဆင်မပြေသေးပါဘူးเนาะအဲ့ဒါကြောင့်မလို့ဒီချက်တဲ့အချိန်တက်တာစေဖို့ရောဒီသူ့ထဲမှာရှိတဲ့ရေတွေထွက်သွားဖို့ကိုအတွက်ရည်ရွယ်ပြီးတော့ blanching လေးကိုစက္ကန့်20လောက်လုပ်ပေးထားရပါမယ်ပြီးသွားရင်တော့အခုမြင်နေရတဲ့အတိုင်းပဲရေပွဲလေးတွေကိုကိုစားခြင်းတဲ့ size လေးတွေပိုင်းဖြတ်ပေးလိုက်ရင်ရပါပြီပိုင်းဖြတ်ပေးထားရပါမယ်ကိုကကြီးကြိုက်တယ်ဆိုလို့ရှိရင်တော့ကြီးလေးပိုင်းမှာကိုကအခုလိုမျိုးအနေတော်လေးတွေဘယ်စားချင်ရင်တော့အခုပြထားတဲ့ size လောက်လေးတွေပိုင်းပေါ့နော်။ဘာဖြစ်လို့လဲဆိုတော့တချို့ရေပွဲကိုပထမအဆုံးစစားမဲ့သူတွေကကြတော့ရေပွဲဒီလက်တွေကိုအချောင်းလိုက်ကြီးတွေကြိုက်စားရမှာမရဲပါဘူး။အဲ့လိုလူတွေအတွက်ဆိုလို့ရှိရင်တော့အခုလိုမျိုးလေးတွေပိုင်းပြီးတော့ချက်တာပို့ပြီးတော့အဆင်ပြေပါလိမ့်မယ်။ရေပွဲမစားရတဲ့သူတွေကတော့ပြေးကြီးငါးကင်းမွန်ပစုံတို့ကိုအစားထိုးပြီးတော့ချက်နိုင်ပါတယ်။ရေပွဲကောင်းကိုတော့ကိုစားခြင်းတဲ့ပုံစံအတိုင်းလှီးပေးထားလို့ရပါတယ်။ရေပွဲကောင်းထဲမှာရှိတဲ့အစာအိမ်အညစ်အကြေးတွေကိုတန့်စင်အောင်ဆေးကြောပေးထားဖို့တော့လိုအပ်ပါတယ်။ခုဆိုရင်တော့ sweet and spicy ရေပွဲချက်ဖို့အတွက်ရေပွဲတွေကတော့အဆင်သင့်ဖြစ်နေပါပြီ။အဲဒီတော့ကျန်တဲ့ပါဝင်ပစ္စည်းတွေကိုဆက်ပြီးတော့ပြင်ဆင်ကြရအောင်။ပါဝင်ပစ္စည်းတွေအနေနဲ့ကတော့အဓိကဖြစ်တဲ့ရေပွဲစီတက်ဖို့အတွက်ကတော့ကြက်သွန်အနီအဖြူချင်းငရုတ်သီးစိမ်းနဲ့ leek လို့ခေါ်တဲ့ကြက်သွန်မိတ်တို့လိုအပ်ပါတယ်ငရုတ်သီးအနှစ် sauce ပြုလုပ်ဖို့အတွက်ကတော့ Korea chili powder, light soy sauce, အငန်ရည် corn flour, ပြောင်းကော်မုတ်တကြားနဲ့ပြားရည်တို့လိုအပ်ပါတယ်ပထမဦးဆုံးအနေနဲ့ပါဝင်ပစ္စည်းတစ်မျိုးဖြစ်တဲ့ကြက်သွန်မိတ်မျိုးနွယ် leek ကိုလှီးပေးထားပါမယ်ပြည့်ချက်မဲ့ရေပွဲပမာဏအတွက် leek တစ်ချောင်းအသုံးပြုပေးထားပါတယ်ပြေရိုချက်မဲ့ရေပွဲပမာဏအတွက်ကြက်သွန်နီတစ်လုံးကြက်သွန်ဖြူ9မွားနဲ့ချင်းအနှင်းငယ်တို့အသုံးပြုပေးပါမယ်ငရုတ်သီးစိမ်းကိုကြတော့ကိုစားနိုင်တဲ့အဆက်ပမာဏပုံမူတည်ပြီးတော့ထည့်ပေးပါပထမဦးဆုံးကြက်သွန်နီကိုပပလှီးပေးထားပါမယ်ကြက်သွန်နီအမြစ်ကိုတော့အသုံးမပြုပါဘူးကြက်သွန်ဖြူတွေကိုလည်းတပြားရိုက်ပြီးတော့နှုတ်နှုတ်ဆင်ပေးထားပါမယ်ချင်းကိုလည်းကြက်သွန်ဖြူလိုပဲအခုပြည့်ပြထားသလိုမျိုးပပနှုတ်နှုတ်လေးတွေလှီးပေးထားရပါမယ်ငရုတ်သီးစိမ်းကိုတော့ကိုစားနိုင်တဲ့အဆက်ပမာဏပုံမူတည်ပြီးတော့ထည့်ပေးလို့ရပါတယ်အဆက်ကြိုက်လို့ရှိရင်များများလေးထည့်ပေးနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ပြေတို့သုံးမဲ့ Korea chili powder ကထင်သလောက်မဆက်ပါဘူးเนาะသူကအရှောင်းကိုပိုလှစေတာပါပြေတို့ဟင်းချက်ဖို့အတွက်ပါဝင်ပစ္စည်းတွေကိုကြိုတင်ပြင်ဆင်တဲ့အပိုင်းပြီးသွားပြီဆိုတော့ငရုတ်သီးအနှစ် sauce ပြုလုပ်တာလေးကိုဆက်ကြည့်လိုက်ကြရအောင်
Ngayoti and sauce below address Korea Ngayoti Mongo Atom Pubase Jimare, where you go and land way to read any negaro, Mimi Ema, Tony Jang, Ngayoti Mongo Atom Pubelo Yabare, Tabime and Miosa Kauna Leo, you take Atom Pubase Jimare. Sauce address a coup your dame a chorigaro, Tamenzas on nebe pipare, Korean Ngayoti Mo Lazon, Bengamai Eji, light soy sauce, Angaya, Nason, Constash, Bianco Mo Dezongre, the jar dezone, Pia Lizon no web pipare. They tell you way like me so you know, hate and nipete, chili sauce go yashi baby. Okay, alo snippet davi so you know, Biro, satellite jaya out, Teopulavi solution, or CEO, hints on it, the zone, don't be me, see me I lemlu about no, the hanger. Be and no, Biro, send then litare, just only lady, tabby jobby by me. Just on the Jory Akama, a tar Henry Lomio, a giant no arm, a salmon, just on May, just on a pew, Jane, and your design no go, Sate Biro, Jobby Yabame. Just on May, just on a pew, Jane, just on a neon, your design, bounce a biro, Tola and a muy time lava like manna, muy la di biro, Nanelli, Jobby Layame. Two muy lava. Piero Johnny in it and then ale, muy labi, a young lay, Biangabi so ye no, Kunaronga satare, chili sauce go, tejobi lo yababi. Neodi and ne tejobi, a sene, blanch and lotare, jibuere, techabi like me so ye no, jibue chosa hin the qua yashi dababi, Chanigaro dilau babe, Lola libe ho, Majinagaro, hincha dine, a bong and yada mibo, mameta no, Piaro, angane, a chololo, tatebi, jimbe like bare. Now tomorrow, Korea Henry, Mabama Pipite, Nancy Lee, Sambi Lime so you know, and then Yada Nepi Zombie, Pite, sweet and spicy, or to best hint the quiet Yashi Dory web preparation. Do you wear chose a hango, Tamin Bubu, Kimchi, the Quadrone, Drepasame so you know, I like her so mabe. Kuna so TG Bejare, the Alchendigo, Fury Biane, Jesum Yai Generation. Then the Mia live train, Hint and Nivilotigo, Lamelotimu so you know, I couldn't need a Fury Bia, Dobila page go, live follow net, publish a lotabiro, you do my left, Fury Bilo like Shabi, Sakrai Lotabilo Yavarishin, Biru, not a boat matters on Jame, Alone today, da.